ပရိသတ်တွေကတော့မထင်ထားလောက်အောင်ကိုအားပေးမှုတွေအများကြီးကျွန်တော်လက်ခံရရှိပါတယ်။ကျွန်တော်ပြင်ပန်းခံပြီးကြိုးစားကြိုးနက်ခဲ့တဲ့ဇာတ်လမ်းတွေတစ်ခုလိုလည်းပြောလို့ရပါတယ်ခင်ဗျာ။ကျွန်တော်ဒီဇာတ်လမ်းတွေတစ်ခုကိုဟိုလက်ခံတဲ့အချိန်မှာဒီနံပါတ်1ကအရင်ပေါက်ခဲ့တဲ့အတွက်ကိုကျွန်တော်မှကျွန်တော်တို့တစ်ဖွဲ့လုံးမှာအရင်တာဝန်ကြီးတယ်ဒီ ပရိသတ်တွေနံပါတ်1တစ်လောက်မကောင်းတော့မှတစ်လောက်ကိုရောက်လို့မရဘူးအဲ့လိုမျိုးစိတ်ပူကြတယ်နံပါတ်1တစ်လောက်မကောင်းတော့မှတစ်လောက်ကိုရောက်လို့မရဘူးအဲ့လိုမျိုးစိတ်တွေနဲ့ကျွန်တော်တို့အတန်တိုင်းတော့ကြိုးစားကြတယ်ဒါပေမဲ့ကိုပရိသတ်တွေစီကအသံပြန်ကြားတဲ့အချိန်မှာကျွန်တော်တို့အများကြီးတစ်ထက်ကိုအများကြီးအားပေးမှုတွေလည်းရတယ်ဆိုတော့ကျွန်တော်တို့ကြိုးစားကြတယ်တကယ်နဲ့ခဲ့တယ်မန်လေးမှာပေါ့က
င်ငံရဲ့အားပေးတဲ့ပရိသတ်တွေရောတော်တော်များများပါပဲဒီကျွန်တော်ရဲ့ဒီ Kara ဆိုတဲ့နာမည်ကိုမေ့ပြီးတော့ဒီရဲနောင်ဆိုတဲ့ဇက်ကောင်ကိုပဲသူတို့မတ်မိသွားပြီးတော့ဒီရဲနောင်နဲ့အဲ့လိုဆရာရဲနောင်ဆိုပြီး like ခေါ်တဲ့အသံလေးလည်းကြားတော့အရင်ဝင်သွားနေပါတယ်။ဟုတ်ကဲ့ကျွန်တော်ရဲနဲ့ပတ်သက်ရင်တော့အဲ့ဒီဇန်ညုံတော့ကျွန်တော်တေချာလေးဖတ်လိုက်တာပေါ့နော်။အာရဲနဲ့ပတ်သက်တာတော့ကျွန်တော်ရုပ်ရှင်တွေပါပဲကြည့်ပြတာများတယ်။ပြင်မှာလဲဟိုဒီ Facebook မှာတော့နည်းနည်းကြည့်ပြတာရှိတယ်။ပြင်မှာ like ပြီးတော့ကြည့်တာမျိုးတော့မရှိခဲ့ပါဘူး။မရှိခဲ့ပါဘူး။အမေဟိုတကယ်ရိုက်တဲ့ချိန်မှာလဲအဲ့လိုရေစကန်တွေပဲသွားရတဲ့နေရာမှာတော့ကျွန်တော်တို့သူတို့ရဲ့လိုရိုးလုပ်စင်တွေတော့ဟိုကျွန်တော်တောက်လျှောက်အင်တာဗျူးလာပေါ့သူတို့ဘာတွေဘယ်လိုတွေလောက်ကြလဲအမှုဘယ်လိုတွေလိုက်ကြလဲဆို CID ဆိုရင်သူတို့မာဖီအမြဲတမ်းသူတို့ယူနီဖောင်းမိုးအကြောင်း CID ကအရာရှိတွေကအရေးဝတ်တင်နေပေါ့နော်လိုက်ပြီးတော့စုံစမ်းနေထောက်လန်းနေသူတို့ပုံချင်းအရင်စမတ်ကြရတယ်ဟိုစကားပြောရင်လည်းပြတ်သားတယ်အဲ့လိုမျိုးလေးကျွန်တော်လိုက်ပြီးတော့လေ့လာဖြစ်ပါတယ်ဆိုတော့ဒီဇက်ကောင်မှလည်းဆရာရဲနောင်ဆိုတဲ့ဒီဇက်ကောင်ကိုကျွန်တော်ခါရာနေနဲ့ကျွန်တော်အကောင်းဆုံးတော့လုပ်ခဲ့ပါတယ်ပရိသတ်တွေစီရလဲဘယ်လိုဒီရဲနောင်ဆိုတဲ့ဇက်ကောင်တခုကိုရုံရုံကြည်ကြည်နဲ့ဟိုအားပေးခဲ့ရလဲတွေ့ရအတွက်ကိုကျွန်တော်အကောင်းဆုံးလုပ်နိုင်ခဲ့လို့ကျွန်တော်ထင်မိပါတယ်ခက်ခက်ခံဟိုမခက်ခံကဒါအရှိပိုင်းမှာတော့အဓိကသူကဒီတရခံလိုက်တဲ့နေရာမှာမုတ်ဆိုးတယောက်နေနဲ့ပါဝင်ပြီးတော့ပါဝင်ဖြစ်ခဲ့တယ်ပေါ့ဒီနံပါတ်နဲ့မှာတော့ဟိုမုတ်ဆိုးနှစ်ယောက်ဖြစ်ပါဘူးနော်ကျွန်တော်နဲ့ဆရာရဲနောင်နဲ့မခက်ခက်ခိုင်နဲ့ဆိုပြီးတော့ဖြစ်သွားတယ်ပေတော်လောက်ထားတဲ့ဒီဇက်ရဆိုရင်နံပါတ်နဲ့မှာဆရာရဲနောင်အဓိကဒီတရားခံလိုက်တဲ့အမုတ်ဆိုးတယောက်နေနဲ့အပေါဝင်ရတယ်ဘာလို့လဲဆိုတော့ဒီအမှုကသူလိုက်နေတဲ့အမှုကဒီဆရာရဲနောင်ရဲနောင်ရဲ့ဒါမိဘတွေရဲ့အမှုပေါ့အဲ့လိုဖြစ်နေတဲ့အတွက်ကိုသူတို့ကအဲ့လိုထည့်ထားတာဇက်ကိုအဲ့လိုလောက်ထားတာဖြစ်နိုင်ပါတယ်ကျွန်တော်အခန်းနေဆိုရင်အဓိကကကျွန်တော်ဒီရုံးခန်းထဲမှာကျွန်တော်ရိုက်ရတဲ့အခန်းတွေများပေါ့နော်ကျွန်တော် CID ရုံးခန်းပေါ့ရဲမှုနဲ့ကျွန်တော်တွေ့ရတယ်ခက်ခန်းကျွန်တော်ရုံးလာတယ်တခြားရဲဘူတွေလည်းကျွန်တော်ရုံးလာတယ်ကျွန်တော်အမှုရဲ့အတူစစ်ကြတယ်ကြည့်ကြတယ်ဆိုတော့အဲ့ဒီရုံးခန်းမှာရိုက်တဲ့အချိန်ကြီးဆိုရင်ကျွန်တော်တို့ကဒီ setting အကြီးဆောက်ရတာပေါ့နော်ကျွန်တော်ရုံးခန်းနေရဆောက်ပြီးတော့ကျွန်တော်ရိုက်တယ်ညနေ6နာရီလောက်ကျွန်တော် shooting စရိုက်ပြီးဆိုရင်မနေ့လေ9နာရီတိကျွန်တော်ရဲရတာပေါ့နော်အဲ့လိုရက်တွေကိုကျွန်တော်10လောက်ရဲရတယ်အဲ့မှာကျွန်တော်ကအဓိကကျွန်တော်ရုံငန်းဆိုတော့ကျွန်တော်အဓိကပါတယ်ဆိုတော့အဲ့မှာလည်းကျွန်တော်တို့အဲ့မှာရမတ်တရားပါပဲညဘက်တွေကျွန်တော်တို့ရိုက်တယ်မနက်မိုးလင်းလို့လင်းမမသိဘာလို့စတူဒီယိုကြီးကအရန်မောင်းနေရစတူဒီယိုကြီးကဟိုအလုံးကြီးဖြစ်နေရပေါ့ကျွန်တော်အထဲမှာမိရအများကြီးထွန်းလာဆိုတော့ဟိုမနက်လင်းမမင်းလို့လင်းမမသိအဲ့လိုမျိုးပေါ့ညဘက်ဆိုရင်ဟိုနေ့နဲ့ညနဲ့မနက်ပေါ့ညဘက်တွေမှာဆိုခေါင်းဆဲပြုတ်တွေစားရိုက်ကြလက်ဖက်တုပ်တွေစားလို့ဟိုရမ်းပျော်ရွှင်ပါပြီးတော့တရားပေါ်မှာကျွန်တော်တို့ဟိုရိုက်ခဲ့ရတဲ့အဲဥတီဟောင်ဖန်းနေအခန်းနေဆိုရင်ကျွန်တော်တရားတစ်ခုလုံးပိတ်ပြီးတော့ရိုက်ခဲ့ရတာပေါ့နော်ဟိုတကယ်လဲဟိုတာဝန်ရှိတဲ့အဲ့နေမျိုးမှာတာဝန်ရှိတဲ့ရဲတွေရောတခြားနေဘက်ကရဲတွေရောလာပြီးတော့ဟိုရဲကားတွေနဲ့လာပြီးတော့ကုညီရရဲကားတွေဆိုကျွန်တော်တို့ဟို6စီး9စီးလောက်ပေါ့10စီးလောက်ရှိမှတဲ့နည်းအဲ့ဒီဝင်းကျင်လောက်ကိုကျွန်တော်တကယ်သုံးပြီးတော့ဟိုရိုက်ထားရိုက်ခဲ့ရအောင်ရိုက်တကယ်ပင်မခံပြီးတော့ရိုက်ခဲ့ရအောင်တရက်ထင်းတော့မပြီးပဲနဲ့ဟိုကျွန်တော်နေရက်လောက်ရိုက်ခဲ့ရတယ်အဲ့လိုဟိုကျွန်တော် drone နေနဲ့ရိုက်တဲ့အချိန်မှာအဲ့တရားတစ်ခုလုံးအထက်စီးရနေရိုက်တဲ့အချိန်မှာလို့ကားကြီးနဲ့တောက်လျှောက်ဟိုဥဒိယကားအရှိမပြေကျွန်တော်ရဲကားတွေတန်းစီပြီးတော့အနောက်ကနေလိုက်တဲ့အခန်းတွေပေါ့နော်ပြီးတော့ဟိုဘက်ဒီဘက်ပိတ်ပြီးတော့ဟိုဥဒိယကားကိုပိတ်ပြီးတော့ကျွန်တော်ဖမ်းတဲ့အခန်းတွေဆိုရင်တော်တော်လေးပြင်ပမှန်ခံပြီးတော့ဟိုဒီရိုက်ကူးရေးအဖွဲ့သားတွေရော director ရောအကုန်လုံးဒီဆက်ဖွဲ့တွေရောကျွန်တော်တရုတ်ဆောင်တွေရောပြီးတော့ရဲတပ်ဖွဲ့တွေရောအကုန်လုံးစီစီလုံးလုံးနဲ့ကျွန်တော်တို့
ဖြစ်ဟိုရဲခဲ့ကြရတဲ့အချိန်မှာမှအခုလိုဟိုပြိတ္တတွေဒါရဟန်းကြီးလို့ကောင်းတဲ့ဒီအခန်းလေးတစ်ခန်းရတာပေါ့နော်ဆိုတော့အဲ့ဒီအခန်းနေရာတော့အမှတ်တရပါပဲအမ်အဲ့လိုမျိုးတော့ကျွန်တော်တကယ်တော့ဟိုအိမ်မှာဆိုလေးပျော်ပျော်နေတတ်ပါတယ်အဲ့လိုမျိုးအမသိတဲ့လူနဲ့ဆိုရင်တော့ ਨੇ ခက်တီတီနေတာပေါ့နော်ကိုယ်နဲ့အရန်ရင်းနှီးတဲ့လူတွေနဲ့ဆိုရင်ကျွန်တော်ကအရန်သူတို့နောက်တယ်ဟိုပေါက်ကရကြီးပြောတယ်အဲ့လိုမျိုးအရန်ပျော်တတ်တယ်အဲကိုကပဲစပြီးဥဆောင်ပြီးပေါက်ကရကြီးပြောတယ်ပေါ့နော်ကျွန်တော်အခွင့်မှာဆိုရင်ကျွန်တော်တော့အရန်မျက်နှာပြောင်းတယ်လို့ပြောလိုက်ရတယ်ခါရာဆိုတဲ့ဒီတယောက်မဟုတ်တော့ဘဲနဲ့ဟိုရဲနောင်ဆိုတဲ့ဇက်ကောင်တစ်ခုလူတယောက်ဖြစ်သွားတဲ့ပုံစံဖြစ်သွားလို့ဒါရဲနောင်ကိုမြင်ရတာပါဟုတ်ကဲ့အပြင်မှာကျွန်တော်အဲ့လိုတခါတလေလဲလို့နေတခါလေအဲ့လိုမျိုးမနေဖြစ်တာမရပါနဲ့ဟုတ်လဲသိကျင်တာပေါ့နော်နံပါတ်3ဆိုတာဆက်ပြီးတော့ရှိမလားပေါ့ရှိရင်ရဲနောင်တို့ဘာတွေဆက်ဖြစ်မလဲပေါ့နော်အဲ့ဒါလေးလေကျွန်တော်အရင်သိကျင်နေအခုကတော့ဆက်ပြီးတော့ဇလန်ဆက်လို့ရတယ်လို့လောက်ထားတယ်ဒါပေမဲ့ producer ကဟိုဆက်ဖြစ်မဆက်ဖြစ်တော့ဒါမှကျွန်တော်လည်းတကယ်မသိသေးပါဘူးအာပရိသတ်တွေအတွက်ကိုကျွန်တော်ဆက်လက်ပြီးတော့အဲ့လိုမနေရဖြစ်သည့်3ဆိုပြီးတော့ဆက်ရိုက်ပေးကျင်တာပေါ့ဒါပေမဲ့ဟို producer တွေပရိသတ်တွေတောင်းဆိုမှုများလာရင်တော့ဆက်ရိုက်ဖြစ်မယ်ထင်ပါတယ်ဟိုပရိသတ်တွေဒါ MD4 page ကဖြစ်ဖြစ်မနေ့ကဖြစ်ဒီ page ကဖြစ်ဖြစ်သွားပြီးတော့တောင်းဆိုပေးကြလို့ပြောချင်ပါတယ်ကြည့်တာပေါ့ဟုတ်အမ်နံပါတ်3မှာရင်းအောင်ထပ်ပြီးတော့ပါမယ်ဆိုဒီထပ်ပို့ပြီးတော့အစင်းမြင့်နဲ့အာရဲအုပ်ဒူရဲအုပ်အဲ့မှာဆိုရင်အပွင့်နေပါရင်တန်တော့တော့မှာပါရေမှုစင်နေပါရောက်ရောက်အဲရာလူတွင်းလေတွူးမှာပေါ့နော်အာဘလူပုံစံမျိုးရင်းနဲ့ဖြစ်မလဲဒီကြားတစ်ခုကတော့နှစ်ထပ်အများကြီးပို့ပြီးတော့ကောင်းတဲ့ရဲတယောက်နေရာမှာကျွန်တော်အကောင်းဆုံးပြည်ပင်ဆုံးစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်ဟုတ်